အခုမြင်နေရတဲ့လှပလွန်တဲ့အပြုံးပိုင်ရှင်ကောင်မလေးဟာလွန်ခဲ့တဲ့အချိန်အနည်းငယ်ကကျောင်းမှာအပယ်ခံရတဲ့ဘေးငန်းရုပ်ဆိုးမလေးဖြစ်ခဲ့တယ်ဆိုတာဘယ်သူမှယုံမှာမဟုတ်ပါဘူးမိဘတွေရဲ့တိုက်တွန်းမှုနဲ့အတူထိုင်းနိုင်ငံရဲ့အမကန်ခွဲစိတ်ပြုပြင်မှုတွေကြောင့်လူတစ်ယောက်တစ်ကမ္ဘာလုံးမှင်သက်သွားရလောက်အောင်ချောမောသွားခဲ့ပါပြီတက္ကသိုလ်ပထမနှစ်ကျောင်းစားတက်တဲ့နေ့မှာလူဟာကျောင်းသားစရင်ကိုတေချာစစ်ခဲ့တယ်။သူမရဲ့အသိကရုပ်ဆိုးတွေဘဝကိုတေးတဲ့အထက်တန်းကျောင်းကတငယ်ချင်းဟောင်းတွေနဲ့စုံမကိုတေချာပေါက်ကြောက်နေတာလी။ရင်းနှီးတဲ့နာမည်တစ်ခုမှမတွေ့တော့မှပဲလူတစ်ယောက်တက်ပြင်းချနိုင်မှာတော့တယ်။ဒါပေမဲ့ရုပ်ရည်ကမင်းသမီးရှုံးအောင်ချောသွားပေမဲ့လူရဲ့စိတ်ထဲမှာတော့ကိုယုံကြည်မှုလုံးဝမရှိသေးဘူး။အသိကဝေဖန်ခံရတာတွေကသူမကိုခြောက်လန့်နေတော့မယ်။အတန်းတဲ့ကိုမဝင်ခင်မှာအတိတ်ကသူတွေရှိမလားလို့ချောင်းကြည့်နေတော့မှပဲလူတယောက်အသက်ရှူရက်မသက်ထိတ်လန့်သွားရပါတယ်။အဲ့ဒါကတော့ဂိုင်းပါပဲ။ဂိုင်းဟာလူရဲ့အထက်တန်းကျောင်းကတငယ်ချင်းဟောင်းဖြစ်ုံတင်မကပဲလူရဲ့ရုပ်ဆိုးရဲ့ပုံစံအစ်စ်ကိုသိနေတဲ့သူလေ။ဂိုင်းကတထေးထောက်ဖြစ်တယ်လို့အားကစားမှလည်းနာမည်ကြီးသူပါ။လူကသူ့နာမည်ကိုလှမ်းခေါ်လိုက်ပေမဲ့ဂိုင်းကတော့ဒီနဲ့သမီးလေးဟာအရင်ကရုပ်ဆိုးမှလည်းလူဆိုတာကိုလုံးဝမမှတ်မိတော့ပါဘူး။အတန်းထဲမှာတော့လူဟာလူတိုင်းရဲ့အကြည့်တွေကိုဖမ်းစားနိုင်တဲ့နတ်သမီးလေးဖြစ်သွားပါတယ်။ဖေးဆိုတဲ့ကောင်မလေးကလူကိုအယမ်းခင်ပြပြီးကူညီရှာပါတယ်။လူရဲ့ဆက်ရှိနေတာတက်တန်းမှာပထမဦးဆုံးအကျင့်အဖြစ်တငယ်ချင်းအစ်စ်အမှန်ရပြီးတော့ချိန်နေခဲ့တာပေါ့။ဒါပေမဲ့အဖြစ်ကင်းစင်ပုံရတဲ့ဖေးဟာတကယ်တော့မြေခွေးမတယောက်ဆိုတာလူမရိပ်မိခဲ့ဘူး။ကျောင်းရဲ့မျက်နှာဖုံး brand ambassador ရွေးချယ်ပွဲမှာလူနဲ့ဖေးဟာမဲရလာတူနေကြတယ်။ဖေးကလူရှိမှလူကိုအမွှမ်းတင်စကားတွေပြောပါတော့တယ်။လူကအယမ်းလှတယ်စိတ်လည်းကောင်းတယ်။အရေးကြီးဆုံးကသူမရဲ့အလှဟာဘာခွဲစိတ်မှုမှမလုံထားတဲ့တဘာဝအလှစစ်စစ်ပဲတဲ့။ဒီစကားကလူရဲ့ရင်ဘတ်ကိုလှနဲ့ထိုးလိုက်တယ်လို့ပါပဲ။သူမမျက်နှာပြတ်သွားဖေးရပါလေ။လူတိုင်းကလူကိုထောက်ခံနေပြီမဲ့ဂိုင်ကယောက်ပဲမဲမပေးခဲ့ဘူး။ဖေးကဘာလို့လဲလို့မေးလိုက်တဲ့အခါဂိုင်ကခတ်အေးအေးပဲပြန်ပြောလိုက်ပါလေမယိုးသားတဲ့လူတွေကိုမကြိုက်လို့ပါတဲ့ဂိုင်ကလူကိုရိမ့်မိသွားတာလားဒါမှမဟုတ်လူရဲ့မျက်နှာဖုံးကိုသူမြင်နေတာလားဂိုင်ရဲ့မယိုးသားတဲ့လူကိုမကြိုက်ဘူးဆိုတဲ့စကားတခုံးကလူရဲ့ရင်ဘတ်ကိုတဲ့တဲ့ကြီးမှန်သွားခဲ့ပါတယ်သူမကိုစောင်းမြောင်းပြောတယ်လို့အထင်မှားပြီးလူတယောက်လူအများရှေ့မှာတယ်ကျမရဲ့ဒီမျက်နှာဟာခွေးစိတ်ပြုတ်ပြင်ထားတာပါလို့ဝန်ခံလိုက်ပါတော့တယ်အတန်းထဲမှာရုတ်တရက်တိတ်ဆိတ်သွားပြီးလူဟာရှက်လွန်းလို့အနောက်ကိုယ်တောင်ပြန်မကြည့်ပဲထွက်ပြေးကြရတာပေါ့တကယ်တော့လူဟာဂိုင်ကိုအချင်မားသွားတာပါဂိုင်ပြောတဲ့မယိုးသားတဲ့လူဆိုတာလူကိုပြောတာမဟုတ်ပဲဖေးကိုပြောတာလေဂိုင်ဟာဖေးတယောက်လူရဲ့ခွဲစိတ်ပြုတ်ပြင်ခြင်းမပြုတ်ခင်ကဓာတ်ပုံတွေကိုခိုးကြည့်နေလာကိုမြင်ခဲ့တယ်လို့တိတိကြီးနဲ့တဘာဝအလှပါဆိုပြီးလူကိုလူရှေ့မှာခြောက်သွန်းတာကိုရိပ်မိလို့ဖေးကိုရွက်ပြောလိုက်တာပါဒါပေမဲ့လူကတော့ဒါကိုမသိပဲဂိုင်ဟာ